အယွေဒိုင်ဟင်္ဒရာမျိုးနဲ့သုံးပေခွင်းရက်ွက်အတွင်းမှာမေလ၄ရက်နေ့နေ့လပိုင်းကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့အတွက်နေရင်၆လုံးမီးလောင်ဆုံးရှုံးခဲ့ပါတယ်။အဲ့ဒီနေရင်တွေဟာသွမိုးပြင်အောင်နေတွေဖြစ်ကြပြီးအင်ဂျင်ဒီကတ်လုတာကြောင့်ခနာချင်းအတွင်းနေရင်၆လုံးကိုမိကုဆက်မှုမြန်ခဲ့တယ်လို့မိတပ်ဦးစည်းဌာနကပြောပါတယ်။မီးစတဲ့လောင်ကျွမ်းနေဖြစ်စဉ်နဲ့ပျက်စီးဆုံးရှုံးမှုတန်ဖိုးကိုတော့တွက်ချက်နေသေးဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီလိုမီးလောင်ကျွမ်းခဲ့တဲ့နေရင်၆လုံးကိုတော့လူမှုဝန်ထမ်းနဲ့ပြန်လည်ကန်ဆယ်ဦစည်းဌာနက တဲ့အင်းကိုငွေကြက်နှစ်သိန်းနဲ့ကဲစရေးပစ္စည်းတွေလာရောက်ပြည့်အပ်ခဲ့ပါတယ်ဟင်ဒရာမြို့မှာ2020ခုနှစ်မေလဇန်ပိုင်းအထိမီးလောင်ကျွမ်းမှု၃နိုင်ငံဖြစ်ပေါ်ခဲ့တယ်လို့မိသက်ဦးစည်းဌာနရဲ့စာရင်းချက်လက်တွေအရသိရပါဗျာခင်ဗျာ